အားလုံးမင်္ဂလာပါ UK မှာစတီးရဲ့Facebook နဲ့YouTube channel ကနေကြိုဆိုပါရစေ။ချန်ပီယံလိပြိုင်ပွဲတွေအားလုံးမင်္ဂလာပါ။ဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့အင်တာမိုင်အမီအသင်းကဟိုတနေ့တုန်းကလီဖလာပြိုင်ပွဲမှာဘူဆွဲခဲ့တဲ့အတွက်သူတို့ကပြိုင်ပွဲနှစ်ခုကိုခြေစပွဲအောင်သွားပါတယ်။အင်တာမိုင်အမီကနှစ်ထောင်နှစ်စက်လေးခုနှစ်ကွန်ကာကက်ဆုံရေး ချန်ပီယံလိပြိုင်ပွဲရဲ့ရှုံးထွားအဆင့်ကိုတိုက်ရိုက်ခြေစပွဲအောင်မြင်ခဲ့သလိုနှစ်ထောင်နှစ်စက်လေးခုနှစ်မှာပဲမြောက်အမေရိကတိုက်နဲ့တောင်အမေရိကတိုက်ပူးတွဲကျင်းပမယ်ပြိုင်ပွဲသစ်ဘူကဝင်ခွင့်ရခဲ့တာဖြစ်တယ်။မြောက်အမေရိကတိုက်နဲ့တောင်အမေရိကတိုက်တို့ကျင်းပမယ်ကိုပါလီပါတီတို့ချန်ပီယံရဲ့ကိုပါအမေရိကချန်ပီယံနှစ်သင်းနဲ့ကွန်ကာကက်နဲ့လီဂ်ချန်ပီယံတို့နှစ်သင်းစုစုပ
ကတော့လီယိုမက်ဆီကိုခေါ်ယူနိုင်ခဲ့တာကသူ့ဘဝအတွက်အကောင်းဆုံးနဲ့ဂုဏ်ယူစရာအကောင်းဆုံးတစ်ခုကိုခေါ်ယူနိုင်ခဲ့တဲ့ဖြစ်ရပ်ဖြစ်ပြီးတော့ဘောလုံးလောကအတွက်ကြီးမားတဲ့ပြောင်းလဲမှုနဲ့အမေရိကန်ဘောလုံးလောကကိုပါကြီးကြီးမားမား impact ဖြစ်စေခဲ့တယ်လို့သူကချီးကျူးခဲ့တယ်။မက်ဆီကိုခေါ်ယူခဲ့ုံနာမကာထာထာမာတီနိုဘူစကက်နဲ့ဂျော်ဒီအယ်ဘာတို့ကိုပါခေါ်ယူနိုင်ခဲ့ပြီးတော့အကြီးမားဆုံးခေါ်ယူမှုလို့သူကတော့ချီးကျူးလိုက်တယ်။နေမာဂျူနီယာရဲ့ဖခင်ဖြစ်သူကတော့ခရစ်စတီယာနိုရော်နယ်ဒိုကဆော်ဒီအာရေဗျာကိုလမ်းဖွင့်ပေးခဲ့တဲ့အတွက်နမေကျော်ဘောလုံးသမားတွေအားလုံးတွားရောက်ကစားနေပြီးတော့ဆော်ဒီလီဂရော်နယ်ဒိုရဲ့ဥဆောင်လမ်းပြမှုနဲ့အလုံးကယုံကြည်မှုနဲ့ပြောင်းရွှေ့လာခဲ့ပြီလို့ချီးကျူးလိုက်တာပါ Real Madrid အသင်းက Elder Militão ရဲ့ဒုဒံယာခွဲစိတ်ကုသမှုအောင်မြင်သွားခဲ့ပါပြီသူကအခုလက်ရှိမှာဒံယာပြဿနာကြောင့်9လလောက်နားရမယ့်အချိန် Madrid အသင်းကသူ့ရဲ့ဒံယာအတွက်အစားထိုးကစားမှရှာဖွေမှမဟုတ်ပေလူငယ်ကစားမှတယောက်နဲ့သာအစားဖြည့်သွင်းမယ်လို့ဖော်ပြထားတယ် Real Madrid အသင်းရဲ့နီးပြကာလို့အန်ချယ်လော်တီထွက်တဲ့အခါ Club ဘက်ကတော့ Julian Nagelsmann နဲ့ Zinedine Zidane တို့နှစ်ယောက်ကိုတာဂက်ထားလဲရှိတယ်အစောပိုင်းတုန်းကတာဂက်ထားတဲ့ Xabi Alonso က Bayer Leverkusen နဲ့တက်တန်းထပ်တိုးသွားတဲ့အတွက် Madrid ကနာဂတ်စမန်ရဲ့ဇီဒန်ကိုသူတို့ရဲ့နီးပြဖြစ်ရထားလျက်ရှိတာပါ။ဒဏ်ရာကြောင့်နားနေရတဲ့ရိုနယ်အရာဟိုကလည်းဘာဆိုနာအသင်းမှာကာလရှည်ကြာနားရမှာမဟုတ်ပဲပြင်းထန်တဲ့ဒဏ်ရာကနေလွဲချိုခဲ့တယ်။ဆိုတော့သူ့အနေနဲ့ခွဲစိတ်ကူတာစရာမလိုသလိုဆိုးဆိုးဝါးဝါးအခြေအနေမှုတ်တဲ့အတွက်လာမယ့်တပတ်ကျော်လောက်မှာပြန်လာလိမ့်မယ်လို့ဘာဆိုနာဘက်ကဖော်ပြထားတယ်။ဘာဆိုနာအသင်းကတော့အနီးကပ်ပြခံရတဲ့ရာဖင်ညာအနေနဲ့အနာဂတ်မှာဒီထက်ပိုပြီးတော့သူ့အနေနဲ့ပြိုင်ဘက်ကို respect ထားဖို့ရှိလို့တစ်ဖက်မှာလည်းသူ့အနေနဲ့ဒီလိုဖြစ်ရတဲ့ကိုရှောင်ရှားဖို့လိုအပ်တယ်လို့ဆိုလိုက်ပါတယ်။ဘာဆိုနာကပထမအဖွင့်ပွဲဂီတာဖေးနဲ့ပွဲမှာလူထုတ်ခံခဲ့ရပြီးတော့တည်ကြခဲ့တဲ့အပေါ်ရာဖင်ညာရဲ့အနီးကပ်ဟာတကယ်ကိုမလိုလားအပ်တဲ့အမားမျိုးဖြစ်ပြီးတော့ဒါဟာသူတည်ချာပေါက်တင်ယူရမယ်ပြင်ဆင်ရမယ်အချက်လို့သူကအတည်ပေးလိုက်တယ်။ခီလီယန်အမ်ဘပ်ပေကတော့ပြင်သစ်လီဂူပွဲစဉ်မှာပထမဆုံးပြန်ပါတဲ့ပွဲစဉ်မှာဂိုးသွင်းခဲ့တယ်။အဲဒီဂိုးသွင်းပြီးမှဒီသင်းမှာဆက်နေမယ်လို့ဆိုခဲ့တဲ့အတွက်မက်ဒရစ်ကိုမပြောင်းတော့ဘဲစာချုပ်တိချုပ်ဆိုပွဲရှိတယ်ဆိုပြီးတော့ပြင်သစ်မီဒီယာတွေကဖော်ပြထားတာပါ AC Milan အသင်းမှာတွားရောက်ကစားနေတဲ့ Liverpool တိုက်စစ်မှုဟောင်း Dibu Origi က Premier League ကိုပြန်လာဖို့လုပ်နေပါတယ်သူ့ကိုလိုချင်တဲ့ club က Championship ကနေ Premier League ကိုတန်းတက်လာတဲ့ Sheffield United အသင်းဖြစ်ပြီးတော့သဆန်းရဲ့အဆိုအရဒီကစားမကိုစတင်ဆွေးနွေးမှုတွေပြုလုပ်ပြီးတော့အပြောင်းရွှေ့မပိတ်ခင်မှာခေါ်ယူမယ်လို့ဖော်ပြထားပါတယ် Inter Milan အသင်းကလည်း Benjamin Pavard ကိုအပိတ်သက်ခေါ်နိုင်ဖို့လုပ်နေတယ်ပြောင်းရွှေ့ကြည့် Euro 30ထိတိုးမြင့်ပေးထားပြီးတော့28နှစ်အရွယ်ရှိတဲ့ပြင်သစ်နောက်ခံလူက United နဲ့ Arsenal တို့စိတ်ဝင်စားနေပေမဲ့တကယ်တမ်းသူ့ကိုကန်လန်တဲ့ Inter ကိုရွေးချယ်ဖို့ရှိနေတာလည်းဖြစ်တယ်။ Hagen Ziyech ကတော့ Chelsea ကနေနောက်ဆုံးမှထွက်ခွာသွားပါပြီ။ Chelsea ကသူ့ကိုတရားသည့်အငှားချခဲ့တာဖြစ်ပေမဲ့ယာတီကုံမှ Galatasaray ကသူ့ကိုအပိသက်ခေါ်ယူခွင့်ကိုထည့်သွင်းထားတဲ့အတွက် Ziyech ကတော့အဲ့ဒီမှာတေချာပေါက်ဆက်နေမယ်လို့ဖော်ပြထားပါတယ်။ Petrovic ကိုခေါ်ယူဖို့ကြိုးပမ်းနေတဲ့အကြောင်းကို Chelsea နည်းပြ Mauricio Pochettino ကအတည်ပြုလိုက်ပါတယ်။ New England Revolution အသင်းရဲ့ဂိုးသမားကိုသူတို့ဘက်ကခေါ်ဖို့လုပ်နေတဲ့ Xavi ကဂိုးသမားကိုလက်ရှိမှာတော့ Chelsea အသင်းက Robert Sanchez ရဲ့အရန်ဖြစ်ခေါ်ဖို့ကြိုးပမ်းနေပြီးတော့ပေါင်12တန်းလောက်နဲ့လာမယ့်တစ်ပတ်တွင်းမှာအပိသက်နိုင်ဖို့ကြိုးပမ်းနေတာပါ Chelsea အနေနဲ့ Romelu Lukaku ကိုအပိသက်ရောင်းချဖို့ပြင်ဆင်နေပြီးတော့လက်ရှိချိန်ထိဥရောပကလပ်တွေကသူ့ကို
ကမ်းလှမ်းထားခြင်းမရှိဘူးလို့ဆိုတဲ့ report တွေကတော့ Chelsea က Saudi Arabia club တွေကိုပဲရောင်းချရပွဲရှိပြီး Lukaku ရဲ့အပြောင်းရွှေ့ကိုအမြန်ဆုံးအဆုံးသတ်ချင်နေတာလည်းဖြစ်တယ် Arsenal အသင်းက Barcelona ရောင်းမယ်ဆိုပြီးသတင်းထွက်နေတဲ့ Ansu Fati ကို target ထားစိတ်ဝင်စားလည်းရှိတယ် Spurs ကလည်းသူ့ရဲ့အခြေအနေကိုစောင့်ကြည့်နေတဲ့အချိန် Spain တောင်ပံကစားသမားကိုမြောက် London club အသင်းတစ်သင်းကခေါ်ချင်နေပြီးတော့ Arsenal ကသူ့ရဲ့အခြေအနေကိုအနီးကပ်လေ့လာလည်းရှိတာလည်းဖြစ်တယ် Kieran Tierney ကိုလန်ဒန်ကလပ်တွေနဲ့အခြားကလပ်တွေကခေါ်ဖို့ကြိုးပမ်းနေပေမဲ့မီခဲအာတီတာအသင်းမှာပဲဆက်ရှိဖို့ရှိတယ်ဘူဂီဒီရရောတစ်ဖက်ကဖုတ်ဘောလုံးလန်ဒန်ရဲ့အဆိုအရတဲနီကိုယ်တိုင်ကအာစနယ်သင်းမှာပုံမှန်နေရာတနေရာရဖို့ကြိုးပမ်းနေတဲ့အတွက်ကံလမ်းမှုတွေကိုသူ့ဘက်ကငင်းဆန်ဖို့ရှိတယ်လို့ဆိုပါတယ်နီကိုလာဖက်ပေရဲ့ဘက်ရှစ်တဲ့အပြောင်းရွှေ့ကလည်းပြက်ပြဲတော့ဖြစ်ပြီးနှစ်ဖက်ကြားမှာအခြားသဘောတူညီမှုမရရှိတဲ့အတွက်လက်ရှိမှာတော့နီကိုလာဖက်ပေရဲ့အပြောင်းရွှေ့ပြက်ပြဲခဲ့တဲ့အကြောင်းတူတကီ report တွေမှာဖော်ပြခဲ့ပြီးတော့ဖက်ပေကိုအသင်းသစ်ရှာဖွေဖို့အာစနယ်ကပြောဆိုထားလို့ကလပ်ဘက်ကလည်းစာချုပ်သစ်ချုပ်ဆိုဖို့ပြင်ဆင်နေတာပါ Manchester United အသင်းကဂုဏ်သမားအသစ်တစ်ယောက်ခေါ်ဖို့လုပ်နေတယ် Andre Onana ရဲ့အရန်အဖြစ်ဂုဏ်သမားတစ်ယောက်ခေါ်ဖို့လုပ်တဲ့အချိန် Benfica ရဲ့ဂုဏ်သမားဖြစ်တဲ့ Valtteri Demo ဆိုတဲ့ဂုဏ်သမားကိုတောင်းလျှောက်ဆောင်ကြည့်နေလို့ဒီဂုဏ်သမားကလည်းသူ့အနေနဲ့ရာသီကုန်မှာထွက်ခွာဖို့ရှိတဲ့အတွက် United ကသူ့ကိုတောက်လျှောက်လေ့လာနေရပါ Manchester United အသင်းရဲ့တိုက်စစ်မှု Anthony Martial ကို West Ham United ကဆွေးနွေးလေရှိတယ် West Ham ဘက်က28နှစ်အရွယ်ရှိတဲ့ဒီကစားသမားကိုဆွေးနွေးနေပေမဲ့မြင်မာလာတဲ့လောက်ခလာစာကြောင့်အခဲနေဖြစ်နေတယ်ဒီကစားသမားက United မှာတပတ်ကိုပေါင်2သိန်းခွဲထိရရှိနေပြီးတော့ West Ham ကသူ့ကိုပေါင်3သိန်းကျော်သာအများဆုံးကမ်းလှမ်းထားတာလည်းဖြစ်တယ် Manchester United အသင်းဘက်က Anthony Martial အပြင် Scott McTominay ကိုပါထုတ်ပို့အသေးအံလုပ်နေပြီးတော့သူတို့ဘက်ကထော်မနီထွက်သွားဖို့အတွက်ကိုလည်းကြိုးပမ်းနေရှိတယ်ဒီချိန်ထဲမှာ Donny van de Beek ရဲ့အပြောင်းရွှေ့မသေးကြတဲ့အချိန်မှာထော်မနီရောင်းထုတ်နိုင်ခဲ့ရင် Amrabat ကိုသူတို့ဘက်ကကြိုးပမ်းမှုကိုစတင်ဖို့ရှိပေမဲ့ဂူလလောဆဲတီဖရိုဒီနာရဲ့ကွင်းနေကစားမကိုတရားဝင်ကန့်လန့်ထားခြင်းမရှိတဲ့အတွက်ထော်မနီရဲ့အပြောင်းရွှေ့ကိုအပြီးသတ်နိုင်ဖို့ကြိုးပမ်းနေတာပါ Manchester City ကဘတ်ဆီလိုနာရဲ့လူငယ် talented ကစားမဖြစ်တဲ့ Yamal ဆိုတဲ့လူငယ်လေးကိုတောက်လျှောက်စောင့်ကြည့်နေပါတယ်ဒီကစားမလေးကဒီနှစ်ရာသီမှာဘတ်ဆီလိုနာအတွက်ပွဲထွက်ခွင့်ကစားခွင့်အများကြီးရနိုင်သလိုခြေစွမ်းပြနေသူဖြစ်ပြီးတော့ဘတ်ဆီလိုနာအသင်းရှိကနေဖက်ဂွာဒီယိုလာတို့ကခေါ်ချင်နေတာလည်းဖြစ်တယ် Man City ရဲ့နောက်ခံကစားမဘင်ဂျမင်မန်ဒီကအခုပြင်သစ်မှာလက်ရှိနေထားရစန့်ကျင်ဆန္ဒပြမှုတွေတောက်လျှောက်ရင်ဆိုင်နေရတယ်အထူးသဖြင့်သူတွားရောက်ကစားတဲ့ပြင်သစ်ပွဲစဉ်တွေပေါ့လေလော်ရီယန်အသင်းရဲ့ပွဲစဉ်တွေတော်တော်များများမှာသူ့ရဲ့အင်္ဂလန်ကဖြစ်ရတဲ့ပတ်သက်လို့ကွင်းတွင်းမှာလုံးဝလက်မခံနိုင်ဘူးဆိုတဲ့ဆန္ဒပြမှုတွေဘန်နာတွေအများကြီးနဲ့ရင်ဆိုင်လျက်ရှိတယ်လို့ဖော်ပြထားပါတယ်Manchester City အသင်းက John Stones နဲ့ De Bruyne ဒဏ်ရာရသွားသည့်တိုင်အောင်ဒီနေရာအတွက်ပြဿနာမရှိဘူးလို့ဆိုထားတယ် City အနေနဲ့ De Bruyne ကို9လ John Stones ကို September လောက်ထိနားရမှာဖြစ်ပေမဲ့ Guardiola ကဒီနေရာအတွက်သူ့နေရာမှာသူတို့ကအပြေရှိပြီးသားဖြစ်တယ်လို့ဖော်ပြထားပါတယ် Liverpool အသင်းကတော့လက်ရှိမှာသူတို့အသင်းရဲ့ခံစစ်ပိုင်းအတွက်ကစားမတယောက်စောင့်ကြည့်နေပေမဲ့ဒီယာဒီမှာတော့ခံစစ်ခေါ်ဖို့မတည်ကြတော့ဘူးလို့ဖော်ပြလည်းရှိတယ်အထူးဖြင့်အသစ်ခေါ်ထားတဲ့ Ando ဟာလိုအပ်ရင်ခံစစ်မှာကစားနိုင်ပွဲရှိတဲ့သူတယောက်ဖြစ်တဲ့အတွက်သူ့ကိုခံစစ်ပိုင်းအတွက်လည်းရည်ရွယ်ထားတယ်လို့ဆိုထားပါတယ်ကလော့ကတော့ဈေးကွက်မပိတ်ခင်မှာကစားမတယောက်ရနိုင်ဖို့တော့ FGC ကိုတောင်းဆိုထားပါတယ်လက်ရှိနေထားရယာကန်ကလော့အနေနဲ့နောက်ထပ်ကွင်းလေကစားမတယောက်ရဖို့လိုအပ်နေလို့သူတို့ဘက်ကလည်းအစားထိုးနိုင်မဲ့ကစားမတယောက်ကိုရှာဖွေနေစေဖြစ်တယ်ထော်တန်ရဲ့ဂိုးသမားဖြစ်တဲ့ယူဂိုလိုရီကကလပ်ကထွက်ခွာဖို့ပြင်ဆင်နေပေမဲ့လာဇီယိုကိုပြောင်းမယ်ဆိုတဲ့အပြောင်းရွှေ့ပြက်ပြဲခဲ့ပါတယ်လာဇီယိုနဲ့သူ့ကြားမှာလောက်ခလာစာညှိနှိုင်းမှုအဆင်မပြေတဲ့အတွက်လာဇီယိုကိုပြောင်းမယ်ယူဂိုလိုရီရဲ့အပြောင်းရွှေ့ပြက်ပြဲခဲ့တာပါထော်တန်ကနောက်ခံလူဒါဗစင်ဆန်ချက်ကိုစပါတက်မော်စကိုကိုရောင်းဖို့ပြက်ပြဲခဲ့ပြီးနောက်လက်ရှိမှာသူတို့ဘက်က Forest ကကစားမနဲ့လဲချင်နေတယ် Forest ကတိုက်စစ်တောင်းပန်ကစားမဖြစ်တဲ့ Brandon Johnson နဲ့ဒါဗစင်ဆန်ချက်ကိုအလဲလဲလုပ်ဖို့ Tottenham Hotspur ကစိတ်ဝင်စားနေတာပါ Sporting ရဲ့ကွင်းလေကစားမဖတ်ပတ်စာကို Club Team Lee Team ကကမ်းလှမ်းလာတဲ့အကြောင်း Fabrizio ကအတည်ပြုထားတယ်လက်ရှိမှာတော့ Spurs ဘက်ကဒီကစားမတွေကိုလုံးဝရောင်းချဖို့အစီအစဉ်မရှိဘူးလို့ညှင်းဆန်ထားပါတယ် Luton Town အသင်းကလည်းကစားမတွေတယောက်ပြီးတယောက်ခေါ်ရင်း United ရဲ့ကစားမဖြစ်တဲ့ Axel Twanzi ဘီကိုခေါ်ဖို့သဘောတူညီမှုရတော့မှာပါ25နှစ်အရွယ်ရှိတဲ့ဒီကစားမကိုMan United ကထွက်ခွာခွင့်ပေးထားတဲ့အတွက်သူ့ကိုခေါ်နိုင်မှာဖြစ်တယ်။ Crystal Palace ကလည်းလက်ရှိမှာအဇေးကို Man City ကစိတ်ဝင်စားနေသည့်တိုက်အောင်အသင်းမှာဆက်ထိန်းဖို့ကြိုးပမ်းနေသလို
တို့အနေနဲ့ဇဟာထွက်သွားတဲ့တောင်မန်နေရာအတွက်ကစားမသစ်တယောက်ခေါ်ဖို့လိုအပ်နေသေးတယ်လို့ဆိုထားပါတယ်။ဂျူဗန်တက်စ်အသင်းမှာဖိုပါအနာဂတ်မသေးကြပဲရှိနေတယ်။ဖိုပါကဟိုတနေ့ကကစားခဲ့တဲ့ပွဲမှာအယံဖြစ်ပါဝင်ခဲ့သလိုလက်ရှိနေထားရာဂျူဗန်တက်စ်ရဲ့နီးပြမက်စ်အလီဂရီကဖိုပါကမကြမီချိန်တွေမှာပွဲထွက်ခွင့်ရဖို့နှိစက်လာပြီလို့ဆိုထားပါတယ်။ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားအသင်းမှာအားလုံးကျေးဇူးတင်ပါတယ်။